လောက်ကိုသွားတယ်ဒီလိုပုံစံမဟုတ်ဘူးလားဟုတ်ပြီလားဒါဆိုလို့ချင်းလို့ရှိရင်မင်းတို့ဒီကနေပြီးတော့230ဒီဘက်က12ဘို့ပေါ့12ဘို့ရှင်းသလားမသိဘူးအဲ့မှာမင်းတို့ထပ်လုပ်ချင်းလို့ရှိရင်ရာသေးတယ်ဒီကောင်ကို revising လုပ်ပေးလိုက်ရုံပဲဟုတ်ပြီလားဒါရုပ်ဒီလိုခံလို့ရာသေးတယ်ဒါနဲ့ဒါရုပ်တွေဒီလိုတစ်လုံးစီခံထားတာဒီဘာလဲဆိုတော့ဒီကောင်ဒီ half weight ပဲရမယ်မင်းတို့ full weight မရဘူးဟုတ်ပြီလားနော်ကပက်စီတာဒီမှာတစ်လုံးတော့ခံထားတယ်ဟုတ်ပြီလားအဲ့တော့ဒီကောင်ဒီအခုမှ230ဝင်မယ်12ဘို့ထွက်မယ်ပေါ့12ဘို့ဝင်မယ်ဆိုရင်ဒီဟိုဘက်ဒီဘက်ထိတ်ဆုံးနေရဲ့ potential difference ချာနာခြင်းဒီ12ဘို့ဖြစ်မယ်နားလည်သလားမသိဘူးအဲ့တော့သူဒီmain ကိုပဲသုံးမယ်ဒီ main ကိုပဲသုံးပြီးတော့သူဒီ24ဘို့ရအောင်လုပ်ချင်တယ်ဘယ်လိုလုပ်မလဲဒီ main ကိုပဲသုံးပြီးတော့24ဘို့ရအောင်လုပ်ချင်တယ်ဘိုးရိတ်ဒဗလာလုပ်ပြမယ်12ဘို့အထွက်ပဲဒါပေမဲ့သူဒီဘယ်လောက်လိုချင်လဲ24ဘို့လိုချင်တယ်24ဘို့လိုချင်တဲ့အတွက်သူဒီဘယ်လိုလုပ်မလဲဆိုတော့လုံးမဲ့နီးရှိတယ်ဘိုးရိတ်ဒဗလာအခုပြထားတဲ့ circuit ကိုကြည့်အခုပြထားတဲ့ circuit မှာဆိုလို့ရှိရင်သူဒီအထွက်မှာသူဒီနှစ်ကြိုးပဲထွက်တယ်သုံးကြိုးမထွက်ဘူးနော် center tap transformer ဆိုတာရှိသေးတယ် center tap transformer ဒီအလဲရတစ်ကြိုးထွက်တယ်သုံးကြိုးဟုတ်လားသူဒီမင်းတို့ဒီမှာကြည့်နှစ်ကြိုးပဲထွက်တယ်တစ်ကြိုးဒီတိုင်းရိုက်ထွက်ထားတယ်အဲ့ဒီကောင်ဒီ ground အနေနဲ့သူဒီသုံးတယ်နော်ဒီကောင်ဒီကွန်မွန်အနေနဲ့သုံးတယ်ဒီအစဒီကွန်မွန်စပေါ့သူသုံးသွားတာဟုတ်လားသုံးလဲပြီးလဲပြီးတော့ तू ကဘလို့သွားတယ်လဲဆိုတော့မင်းတို့ဒီကထွက်တဲ့အစဒီဒီကထွက်တဲ့အစဒီဒိုင်းအောင်နှလုံးနဲ့သူဒီလိုလှုပ်ထားတယ်ဟုတ်ပြီလားဒိုင်းအောင်နှလုံးဒိုင်းအောင်စီးဆက်ထားတဲ့ဒိုင်းအောင်နှလုံးကခါလဲရနေသူဒီဖြတ်ဝင်ဟုတ်လားဟုတ်စီးဒီဆက်ထားတဲ့ဒိုင်းအောင်နှလုံးကခါလဲရဖြတ်ဝင်တယ်ဖြတ်ဝင်တဲ့အတွက်ကိုဒိုင်အောင်တလုံးဒီ forward biasing သွားမယ်ဒိုင်အောင်တလုံးဒီ reverse biasing သွားမယ် forward biasing သွားတဲ့ဘက်ကနေပြီးတော့ positive charge ထွက်မယ်ဒီမှာ capacitor တလုံးနဲ့လာထောက်ထားတယ် reverse biasing သွားတဲ့ဘက်က negative charge ထွက်မယ်ဟုတ်ပြီလားဒီမှာ capacitor တလုံးနဲ့လာထောက်ထားတယ်ဟုတ်ပြီလား capacitor ကိုဒီမှာဘယ်နှလုံးသုံးလဲဆိုတော့နှလုံးသုံးတယ်ဟုတ်ပြီလားပြီးလဲပြီးတော့သူဒီနောက်တစ်ဆင့်ဒီဘက်မှာပဲဒိုင်အောင်နှလုံးကိုသူဒီထောက်ဝင်ထားတယ်အဲ့ဒါဘာလဲဆိုတော့ current ampere လိုချင်တဲ့အတွက်ကိုသူဒီဒိုင်အောင်နှလုံးဒီသုံးတာနားလေလားမသိဘူး forward biasing နှလုံး reverse biasing နှလုံး forward biasing အပေါ်ကနေပြီးတော့ထွက်တာဒီ positive charge ထွက်မယ် reverse biasing အောက်ကထွက်တာဒီ negative charge ထွက်မယ်ဟုတ်ပြီလားဒီလိုသူဒီထွက်သွားတယ်ဒီတစ်လိုင်းနဲ့ဒီတစ်လိုင်းထွက်သွားတယ်ဟုတ်သလားထွက်တာကိုသူဒီဘာလာခံလဲဆိုတော့ capacitor နှလုံးကို series ဆက်ပြီးတော့ခံပလိုက်တယ်နားလေလား capacitor နှလုံးကို series ဆက်တယ် capacitor နှလုံးကို series ဆက်တယ်ဆိုလို့ရှိရင် battery တွေကို series ဆက်တယ်လို့ပဲဒီကောင်ဒီ positive charge နဲ့ထောက်တယ် negative charge ဒီမှာအဲ့ negative charge နဲ့ဒီဘက်ကကောင်ဒီ positive charge နဲ့ပေါင်းမယ်ဒီဘက်ကကောင် negative အဲ့တော့ဒီသဘောတရားအရဆိုလို့ရှိလို့ရှိရင်ဒီကောင်ဒီ positive line ဖြစ်မယ်ဒီကောင်ဒီ negative line ဖြစ်မယ်ရှင်းပြီလားဟုတ်ပါဒီကောင်ဒီ positive line ဖြစ်မယ်ဒီကောင်ဒီ negative line ဖြစ်မယ်ဟုတ်ပြီလားဟုတ် negative line ဖြစ်မယ်ဖြစ်လဲဖြစ်လဲဖြစ်ကောအဲ့ဒီမှာ तू ဘာလုပ်ထားဆိုမင်းတို့ခုနပူလာတဲ့တစအဲ့ဒီပူလာတဲ့တစကိုကွန်မွန်ယူထားလိုက်တယ်အလဲရနေပြီးတော့ကွန်မွန်ဆိုတာဗမာလူပြောရင်ပါလဲဟုတ်ဘုံကွန်မွန်ဆိုတာဘုံစဘုံစားဆိုတာဒီကောင်ဒီအပေါ်ကကောင်နဲ့လည်းပတ်သက်တယ်အောက်ကကောင်နဲ့လည်းပတ်သက်တယ်ဒါကိုကွန်မွန်းလို့ပြောတာဟုတ်နားလဲသလားကွန်မွန်းယူလိုက်တယ်ယူလိုက်တဲ့အတွက်ကွန်မွန်းညီပါလဲဆိုတော့သူ့ကို0လို့ထားလိုက်ဟုတ်လားကွန်မွန်း0လို့ထားလိုက်ကွန်မွန်း0လို့ထားမယ်ဆိုလို့ရှိရင်မင်းတို့ဒီမှာဒီကောင်နဲ့ဒီအပေါ်နဲ့တိုင်းလိုက်လို့ရှိရင်ဒီကောင်ဒီပါဖြစ်လဲဘိုးတစ်မျိုးထွက်မယ်ဟုတ်လားအခုမှဒီကောင်56လို့မင်းတို့ခဏမေးထားလိုက်ဟုတ်ပြီလားဟုတ်56လို့မင်းတို့ခဏမေးထားလိုက်မေးလဲပြီးလဲပြီးလဲပြီးတော့မင်းတို့ဒီ12ဘို့လိုပဲမင်းတို့စိတ်ထဲမှာမှတ်ထားလိုက်7နှစ်အထွက်ဟုတ်သလားအဲတော့မင်းတို့ဒီကောင်နဲ့ဒီကောင်7နှစ်နဲ့ဒီကွန်မွန်စာကိုတိုင်းလိုက်လို့ရှင်7နှစ်ပဲထွက်မယ်နားလဲသလားဘယ်လောက်ထွက်မလဲ7နှစ်ပဲထွက်မယ်ဟုတ်လားဒီမှာကြတော့မင်းတို့တိုင်းလိုက်လို့ရှင်ဒီကောင်မှာလဲသူက7နှစ်ထွက်မယ်7နှစ်ပဲထွက်ဟုတ်သလားဒါပေမဲ့ဒီကောင်ဒီ minus ဖြစ်သွားပြီဟုတ်ပဲဟုတ်သလားအဲတော့မင်းတို့ဒီအပေါ်ဆုံးအစနဲ့အောက်ဆုံးအစတိုင်းရင်ဘယ်လောက်ထွက်မလဲ34ထွက်မယ်ဒါကို bore rate double လို့ခေါ်တယ်